ဘုရားရဲ့အတွင်းမှာငွေကြေးကြီးကျက်စစ်ဆေးရေးဦးစီးဌာနကနေခွင့်ပြုထားတဲ့ငွေကြေးအဖွဲ့အစည်း48ဖွဲ့ရှိပြီးအသင်းသား9သိန်းခွဲလောက်ရှိပါတယ်။အခုကိုဗစ် -19 ကြောင့်ထမင်းဆိုင်လက်ဖက်ဆိုင်စားသောက်ဆိုင်အပါအဝင်ဈေးဆိုင်အတော်များများပိတ်ထားရတာအပြင်တချို့လုပ်ငန်းတွေလည်းရပ်ဆိုင်လိုက်ရတာမျိုးတွေရှိလာတဲ့အတွက်အဲ့ဒီဘဏ်ဒီမှာငွေချေထားတဲ့အခြေခံလူတန်းစားတွေအနေနဲ့ဒီကာလအတွင်းမှာငွေပြန်ဆက်ဖို့အခက်အခဲတွေဖြစ်ပေါ်နေပါတယ်။အဲ့ဒီအတွက်အသေးစားကိုချီးဘန်တွေကနေတလားလောက်ဆိုင်ငံ့ပေးဖို့ကိုဒေသခံအတော်များများကလိုလားနေကြပါတယ်။စားသူဆိုတာလည်းအပြင်လောက်တွေကလည်းပိတ်တယ်။အခုရက်ွက်ကြီးပေါင်နေဆိုလည်းအကုန်ပိတ်တယ်။ဒါပေမဲ့တို့ကစားဖို့တွေပဲထောက်ခံပေးတယ်ပေါ့လေ။အဲ့လိုကြောင့်မို့ဘို့တို့ကိုသွင်းဖို့ဆိုတာငမတို့တော့ကအဆင်မပြေလားဘူးပေါ့။ဒါပေမဲ့တို့ကိုဖြစ်စေချင်တာကတို့ဘက်ကနေနဲ့တလားလောက်တို့ဘက်ကပိတ်ပေးစေချင်တာ။ငမတို့ကဒီတလားပေါ့။တို့ကလည်းဈေးသက်တွေဈေးရောက်တော့ရက်ွက်လက်မခံဘူး။ငမတို့သူများရက်ွက်မှာတက်ရောက်တယ်။ရက်ွက်ကလုံးဝလက်မခံဘူး။လက်မခံတော့ကျွန်တော်တို့ဈေးမရောက်ပါဘူးဈေးမရောက်တော့ကျမတို့လုံးဝဒီဘက်ကိုမပေးနိုင်မပေးနိုင်တယ်မလုံးဝမပေးနိုင်တာမဟုတ်ခိတ္တခဏနဲ့နောက်ဆုတ်ခန်းတာရှော့ခန်းတာမဟုတ်ရှော့ခန်းတာမဟုတ်ခိတ္တခဏတွေတောင်းဆိုပြီးနောက်ဆုတ်ခန်းတာအဲသူတို့ကမဆုတ်ဘူးပြည်သူတွေအခုလိုအကြက်တက်ဖြစ်နေချိန်မှာသက်ဆိုင်ရာဝန်ကြီးဌာနတွေအနေနဲ့ဒီအချိန်မှာအကောက်ဆုံးဖြစ်အောင်လုပ်ပေးသင့်တယ်ဆိုပြီးလွှတ်တော်ကိုယ်စားလှယ်တူကလည်းအကြံပြုပြောဆိုလိုက်ပါတယ်ခုအခက်ခဲဖြစ်တဲ့အချိန်မှာသက်ဆိုင်ရာကနေပြီးတော့သက်ဆိုင်ရာဝန်ကြီးဌာနတော့လှုပ်ဆောင်ပေးနိုင်တော့ကောင်းတယ်ပေါ့နော်ကျွန်တော်တို့ဒီလိုမျိုးအကြက်တီးဖြစ်နေတဲ့ကာလမှာဘယ်လိုမျိုးလုပ်ပေးမလဲဒါလူလူလည်းအခက်ခဲရှိတယ်ပေါ့နော်တခြားတိုင်းနဲ့ပြည်နယ်တွေမှာလုပ်တယ်ဆိုရင်လည်းဒီမှာအဲ့ဒီရဲ့လုံနေတဲ့တိုင်းနဲ့ပြည်နယ်တွေရဲ့အခြေအနေကိုလေ့လာပြီးတော့ဒီမှာလုပ်ပေးနိုင်တယ်ဆိုရင်ကျွန်တော်တို့ဒါအများကြီးလူတွေအတွက်အများကြီးတက်တာရရမယ်လို့ကျွန်တော်တို့ယူဆပါတယ်တိုင်းဒေသကြီးငွေရေးကြီးကြီးကျက်စစ်ဆေးရေးဦးစီးဌာနအနေနဲ့ကတော့ဒီအချိန်မှာဝင်ငွေနဲ့ပြည်သူတွေအတွက်ငွေပြန်ဆက်နိုင်ရေးမှာအခက်ခဲတွေရှိနေတာကြောင့်ယာယီရပ်ဆိုင်ထားနိုင်ရေးအတွက်ဘယ်ကိုတိုင်းအစိုးရကိုတင်ပြထားတယ်လို့ဆိုပါတယ်ဒီ covid-19 ကာကွယ်ရေးကာလအတွင်းမှာအသင်းဝင်တွေမှာဟာလေပြန်လဲပြည့်စုံမှုမှာအဝင်ဝင်လက်မိသားစုတွေဆိုတော့အခက်အခဲဖြစ်နေတဲ့အတွက်ဒီလုပ်ငန်းဆောင်ရွက်မှုတွေကိုယာယီရပ်ဆိုင်တဲ့အမိသားမျိုးထုတ်ပြပေးဖို့ဆိုပြီးကျွန်တော်တင်ပြထားပါတယ်ဘယ်လိုလဲဆိုတော့ဝန်ကြီးရနေတဲ့ဆင်ဝန်ကြီးချုပ်စီကတော့ဆက်လက်တင်ပြထားပြီလို့သိရပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးပြည်ထောင်စုငွေကြီးကြီးကျက်မှုကော်မတီကနေဧပြီလ6ရက်နေ့ကအသေးစားငွေကြီးအဖွဲ့အစည်းတွေကိုချင်းငွေကောက်ခံတာချင်းငွေထုတ်ပေးတာတွေကိုဧပြီလ6ရက်နေ့ကနေ30ရက်နေ့အထိဆိုင်းငံ့ထားဖို့စာထုတ်ညွှန်ကြားထားပြီးဖြစ်ပေမဲ့ဗဘိုးတိုင်းအစိုးရကတော့ပြန်လည်ထုတ်ပြန်ဖို့လိုအပ်နေသေးတယ်လို့သိရပါတယ်ကျွန်တော်အောင်ဆုံးမို့ပါ